။အရှိမဖြစ်လိုအပ်သောအဟာရ32မျိုးဖြင့်အရက်ကိုလေးချိန်ကိုခန့်စွမ်းအားကိုမကောင်းမှုစေပြီးချက်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တွင်ရမှာပါ။သိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးတယ်ရှော National Costume မှာ Second Runner Up ဆူရခဲ့တယ် People Choice Award မှာဆူရခဲ့တယ်နောက် Winner ဆူရခဲ့တယ်ဒီမှာပေါင်းဆူပါရှင့်ခုမှတော့တောင်ရောက်ရှင်ခံရတာကတနိုင်ငံမှာမှပုံစံပြရတယောက်ပဲလာတာလေတယောက်ပဲလာတာနိုင်ငံပေါင်း50ကျော်နေလာတယ်အဲ့တော့လူတွေအများကြီးနဲ့တွေ့ရတယ်လူမျိုးမျိုးစိတ်ပေါ်ပေါ်ပေါ်တော့အားလုံးနဲ့ပေါင်းဆက်ဆက်ဆံရတယ်ချစ်ချစ်ကြင်နေနေထွေထွေနဲ့ဘလိုမျိုး communication လုပ်ကြတယ်ဆိုတာကိုအဓိကစာပို့ပြီးတော့သိလာတယ်ပေါ့နော်လူတွေအများကြီးနဲ့ပေါင်းဆက်ဆက်ဆံလာတက်လာတယ်နောက်ကိုယ့်ရဲ့တွေ့ကြုံတွေမှာအခက်အခဲတွေကိုဘလိုစိတ်အေးထားပြီးတော့ဘလိုအကောင်းဆုံးဖြေရှင်းရမလဲဆိုတဲ့အရာတွေလည်းညီမရခဲ့ရပေါ့နော်အဲ့အတွက်အရင်လဲညီမရှင်းနေပါတယ်တွေ့ကြုံကတော့အများကြီးပါပဲတနိုင်ငံချင်းဆီလာကြတဲ့လူတွေအကုန်လုံးကမျိုးနိုင်ငံကိုစီမှာဝင်လာရပြီးတော့မှဒီလိုလာကြတာလေအဲ့တော့သူကသူ့ရဲ့နိုင်ငံကိုစားပြုလည်းဖြစ်တယ်သူတို့ရာသူတို့နိုင်ငံမှာအလားဆုံးအကောင်းဆုံးလုပ်နိုင်တဲ့လူတွေဖြစ်တယ်ဆိုတော့အားလုံးကအရေးချင်းရှိပြီးတော့စိတ်ထားကောင်းတဲ့သူတွေအားငါပါရဲ့သူတွေကြီးပဲအဲ့ထဲမှာမှကိုကဝင်တော့ပြန်ရခဲ့ရဆိုတာတော့အတိုင်းမသိဝမ်းသာရပါတော့။အဲ့ဒီကတော့မညီမအမြဲခုကိုတတိထားနေရပါတော့။အချိန်တိုင်းတတိထားနေရတယ်ညီမ။ဒီနေ့တနေ့တာပါရှိနေပေါ့။ရှိရအဆအဆုံးကိုတေချာလိုက်မေးပေါ့။ညီမအဲ့ application မသုံးတဲ့ခါကျတော့ဒီနေ့အောင်လိုက်မေးရတယ်။မေးပြီးတော့ဒီနေ့ plan ကဘာလဲငါ့ကိုပြပြပါအောင်ဆိုအဆအဆုံးပြီးတော့တနေ့တာ schedule ပြန်ဆွဲကိုပေါ့ပြန်ဆွဲပြီးတော့အဆအဆုံးပြန်လုပ်တာပေါ့နော်။အဲ့ဒီအတွေ့အကြုံတွေတော့အများကြီးရတယ်။နောက်လူတွေနဲ့အများကြီးလူတိုင်းမမွေးနေအများကြီးတော်တော်သူတို့နဲ့ communication ကောင်းအောင်လို့သူတို့လူတိုင်းချစ်အောင်လို့နေရတာပေါ့နော်အဲ့ဒါတော့အတွေ့အကြုံပေါင်းနေပါဘူးဟုတ်ကဲ့ international မမွေးနာဖြစ်သွားပြီဆိုတော့international ရဲ့ဘက်က organization နဲ့အတူတူညီမ project လုပ်ငန်းတွေဆက်ပြီးတော့လုပ်ပေါင်းဖို့လည်းရှိတယ်အဲသူတို့နဲ့အတူတူပါကူပေါင်းပြီးတော့လုပ်ဆရာရှိတဲ့လုပ်ငန်းတွေဆက်ပြီးတော့လုပ်သွားမယ်ညီမနိုင်ငံမှာလည်းညီမတို့ရောက်လာမယ်အခွင့်အရေးတွေနဲ့ညီမလုပ်ဆရာရှိတဲ့လူတွေကမမဆွေးနွေးလို့လည်းအတူတူညီမရဲ့အလုပ်ကိုဆက်ပြီးတော့လုပ်ပေါင်းဖို့ရှိတယ်